အလုံးမေင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ချန်ပီယံပေးသက်တွေအောင်းလေမေင်္ဂလာပါ။ Manchester City အသင်းကလက်ရှိမှာအသင်းကထွက်ခွာသွားတဲ့ Riyad Mahrezian မှာအစားထိုးဖို့ကြားမှာရိစာတီရှားပွေးလည်းရှိတယ်။အဲ့လိုရှားပွေးတဲ့အချိန်မှာ City အနေနဲ့လက်ရှိအနေထားရ ဒီ जेरेमी डा ခုတို့မိုက်ကယ် ኡሊसे တို့ဒန်နီအော်မိုတို့ဒီ၃ယောက်ကိုတာကတ်ထားနေပါမြဲအခုသူတို့နောက်ဆုံးစိတ်ဝင်စားတဲ့ကစားမကဒီ Brighton အသင်းရဲ့တောင်းပန်ကစားမဖြစ်ပါတယ်အဲ့ဒါကတော့ဂျပန်တောင်းပန်ကစားမဖြစ်တဲ့မီထိုမာပဲဖြစ်ပါတယ်ဒါဒီကာဝူကာရိုမီထိုမာကို Manchester City ကခေါ်ဂျင်းတဲ့အကြောင်းထွက်ပေါ်တရတရညသိရတယ်ဖက်ဂွာဒီယိုလာအနေနဲ့ဒီနေ့ယာတီမှာသူတို့အသင်းက ဒါ페네두ဆီလ်ဘာ ਨੇ ပတ်တဒိအပြောင်းအရွှေ့ဒီအားလုံးကိုဒါပိတ်ဆို့ထားပြီးတော့အသေးမှဆက်ထားဖို့ရှိပြီးမြားရက်နေရာမှာအစားထိုးနိုင်မဲ့သူကိုသူအသေးအံရှာဖို့လည်းရှိတယ်ဒါ report တွေက Jeremy Darko က Manchester City ကိုကြောင်းနေတယ်အရင်နှောင်းက Belgian Anderlecht မှာကံပြီးတော့มาပျံသေ Range ကိုယောက်သွားတယ်သူအနေနဲ့ဒါ Man City မှာကံကြင်နေဒါပေမဲ့ Manchester City ကအခုချိန်ဒီတရားဝင်ကမ်းလာမှုမရှိသေးပဲနေဘယ်ကစားမက Marres နဲ့ပူတင်တော်မလဲ Man City system တဲ့မှာအဝင်နိုင်မလဲဆိုတဲ့အချက်တွေကိုစဉ်းစားလည်းရှိလာပါ မီโทမာကကြတော့မန်ချက်စတာစီးတီးကြိုက်တဲ့အဓိကအချက်ကဘာလဲဆိုတော့ तू ကပရီးမီးယားလိဂ်မှာလက်ရှိအနေထားရတတ်တည်ပြထားပြီးသားဖြစ်တယ်ခြေစွမ်းလည်းကောင်းတယ်တည်ငိမ့်နေယုံကြည်မှုရှိတယ်မနှစ်ကဆိုမှဒီ Brighton ရဲ့အကောင်ဆုံးကစားသမားတွေကတယောက်ပဲဆိုတော့မီโทမာကိုမန်ချက်စတာစီးတီးကတော်တော်လေးသဘောကျတယ်ဒီနေရာမှာ Brighton အသင်းကသူတို့ကစားသမားကို yaml ့ဖို့လည်းအမတန်ခက်တယ် Brighton ဟာသူတို့ကစားသမားတွေကိုယောင်းချရာမှာအမတန်စည်းကိုတယ် သူတို့ ਨੇ အစီအမပြေလို့ဖြစ်တဲ့လီယန်ဒိုထော်ဆောကို28တန်းနဲ့29တန်းကြာရအောင်ရောင်းနိုင်ခဲ့တယ်။နောက် White Six Kai Zero ဆိုပြီးအခုခြေတီတန်းတရာလုံးဝမလျှော့ဘဲဖြစ်တဲ့အချိန်မှာတစ်ဖက်မှာသူတို့ဒီအလက်စစ်မကလာစာတယောက်ပဲသူတို့ယောက်ကြီးစာချုပ်ကြောက်တာ35တန်းနဲ့ပြီးခဲ့ရတာဆိုတော့ Manchester City ဘက်ကခက်ခဲခဲခေါ်ယူရနိုင်နေ။ Guardiola ဘက်ကအခုလောလောဆယ်ပြောထားတဲ့အချက်ကဒါလေးဆိုတော့ City အနေနဲ့ ဂွာဒီယိုကိုခေါ်ယူခဲ့ပြီးမှနှစ်ယောက်တော့တေကြပေါက်ထပ်ဖြစ်မှာဆိုတဲ့ကြောင့်ဒါဟာမီတိုမာရေဒါကျွန်တော်မြင်ပြောတာပေါ့လေဖြစ်နိုင်ခြေကအေခိုက်ကုလုံငံထွက်သွားတဲ့အတွက်မက်သျူကိုဗစ်ချီခန့်ထားပေးခေါ်ထားပေးမယ်လေ။ကွင်းလယ်မှာတိုက်စစ်ကဂိုးသွင်းနိုင်တဲ့အကစားမမျိုးသူတို့လိုအပ်တဲ့ကြောင့်ကွင်းလယ်တစ်ယောက်လောက်ဒါမှမဟုတ်ရှင် maybe Imerit Laporte ရဲ့ position အတွက်ဖြည့်မလား။အခုလောလောဆယ်မှာ Man City ကထွက်မှာက Joao Cancelo ထွက်မယ်။ Imerit Laporte ထွက်မယ်။နောက် maybe Sancho Gomez ကိုအငှားချတာလုပ်မယ်။ဆိုတော့ maybe City ကအခုလက်ရှိနေထားရ ဘယ်နောက်ခံလူတယောက်လောက်များထက်ကုန်မလားဒါမှမဟုတ်ရှင်ရက်ရှိမီထိုမာရဲ့ position အတွက်ကိုပဲကြည့်မလားမီထိုမာကတော့ဘယ်ရောညာရောနှစ်ဖက်လုံးကစားနိုင်တယ်ဒါပေမဲ့သူ့ရဲ့အကောင်းဆုံး position က Jack Grealish ပဲအချင်မှာကစားတာပိုကောင်းတယ်ဒါပေမဲ့လည်း Manchester City ကအခုလောလောဆယ်မှာသူတို့အသင်းရဲ့အားနည်းနေတဲ့တောင်ပံအတွက်တယောက်ထပ်မှန်ခေါ်ယူมาဖြစ်ပြီးတော့ Jeremy Daku ရဲ့ Mitoma ရဲ့ အတနီအော်မိုနဲ့မိုက်ကယ်အိုလီစီရတို့တေကအတယောက်ကိုကြည်နေတယ်။ဒါအခုနောက်ဆုံးထွက်လာတော့ Brighton ကစားမကကိုပူသဘောကြားတယ်။လီစီကြာတော့အခုလန်ဒန်မှာနေခြင်းနဲ့အချက်ကြောင့်သူကလီစီထက်စာရင်ဒါမီထိုမာကိုပူသဘောကြား injury လဲပိုခင်လာဗောလေ။လီစီကအခုလက်ရှိမှာ injury ဖြစ်နေတော့ Chelsea ကလည်းသူ့ကိုသဘောကြားတယ်။ injury concern ဖြစ်နေတော့ Man City ကလည်းသူ့ကိုလှော်ရှားမှုမရှိသေးဘူး။ဒါမဲ့ Pep Guardiola တို့ကမီထိုမာကိုစတင်လိုက်နေပြီးတော့ Maresia အသာထုတ်ဖို့ကြိုးပမ်းနေပြီလို့ ပိုပြနိုင်ဖြစ်ပါတယ်။ဒါမန်ချက်စတာစီးတီးပိတ်သက်တွေเนี่ยဘယ်လိုမြင်ကြလဲမီထိုးမ။ပြောင်းရွှေ့ဈေးကတော့ကျွန်တော်ထင်တော့30လောက်ဖြစ်မယ်။ဘာလို့ဆိုတော့သူကတခါတော့ bright bright ဟို brighton တခါပြောမှုတယ်60 60ပတ်ဝန်းကျင်လောက်ဆိုရင်သူတို့ဘက်ကရောင်းနိုင်မှုရှိတယ်ဆိုပြီးအနေထားပေါ့လေ။တကယ်ဆိုရင်60ဆိုရင်လည်းတော်တော်လေးကောင်းပါတယ်ဒါ။ဘာဖြစ်ဖြစ်စီတီးကခွန်နိုင်ရင်တော်တော်ကောင်းမယ်ခွန်ယူပါ။အားလုံးကျေးဇူးတင်ပါတယ်